အားလုံးမင်္ဂလာပါဒေါက်တာ page မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ Bibo နဲ့ပတ်သက်ပြီးတော့တည်တည်တည်ထိုက်တဲ့အကြောင်းအရာတွေကိုကျွန်တော်ကိုမေးထားတဲ့မေးခွန်းလေးတွေအလိုက်ဖြေကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဒေါက်တာ YouTube Channel မှာကျန်းမာရေးဘူတုဒ္တတွေမျှဝေပေးနေတဲ့ဒေါက်တာအောင်ဖြစ်ပါတယ်အခုလိုမျိုးအကျိုးရှိတဲ့ကျန်းမာရေးဘူတုဒ္တတွေကိုအမြဲတမ်းလေ့လာခြင်းနဲ့ဆိုရင်ဒေါက်တာအောင် YouTube Channel ကို Subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုဖွင့်ထားဖို့အကြံပေးခြင်းပါတယ်နံပါတ်1မေကွန်ကတော့ Bibo ဆိုတာဘာလဲဆိုတဲ့မေကွန်ဖြစ်ပါတယ်အဲ့တော့ Bibo ဆိုတာအသည်ရောင်အသည်ဝါယောဂါကိုဖြစ်စေတဲ့အင်္ဂလိပ်လိုဆိုရင်တော့ Hepatitis B virus လို့ခေါ်တဲ့အသည်ရောင်အသည်ဝါ Bibo ကိုပြောတာဖြစ်ပါတယ် Bibo ဆိုတာက DNA virus ပေါ်အမျိုးအစားတစ်မျိုးဖြစ်ပါတယ် Bibo ကရုတ်တရက်အသည်ရောင်ယောဂါနဲ့နာရာရှည်အသည်ရောင်ယောဂါကိုဖြစ်စေပြီးတော့အသည်အန္တရာယ်ရှိတဲ့အထိလည်းဖြစ်စေနိုင်တဲ့အတွက်ကြောင့်မို့လို့သတိထားရမယ့်ယောဂါပုံတစ်မျိုးဖြစ်ပါတယ်နောက်နံပါတ်2မေကွန်ကတော့ Bibo ကူးစက်ခံရရင်ဘာလက္ခဏာတွေပြလဲဆိုတဲ့မေကွန်ဖြစ်ပါတယ်အဲ့တော့ Bibo ကလူအများစုမှာတော့လက္ခဏာတစ်စုံတရာပြလိမ့်မရှိပါဘူးအဲ့တော့ယောဂပိုးရှိလားမရှိလားဆိုတာကိုသွေးစစ်ကြည့်မှပဲသိနိုင်တာဖြစ်ပါတယ်အဲ့တော့ယောဂလက္ခဏာပြတဲ့သူတွေမှာဆိုရင် Bibo ရဲ့အဓိကလက္ခဏာကတော့အသားဝါခြင်းဖြစ်ပါတယ်အသားဝါတယ်ဆိုတဲ့နေရာမှာအရေပြားဝါတာအပြင်စီးအယောင်ရင့်တာမျက်လုံးဝါတာစတာတွေလည်းပါဝင်ပါတယ်နောက်အသားမဝါခင်မှာပြိုအံ့တာ၊ဘိုက်အောင့်တာ၊အစားတောက်ပြတ်တာ၊ဖျားတာစတဲ့လက္ခဏာတွေလည်းအရင်ပြတတ်ပါတယ်။နောက်ပြီးတော့နှုံးချီတာ၊အားနေတာ၊ကြွက်သားအဆင့်မြင့်တွေကြိုက်ခဲတာစတဲ့လက္ခဏာတွေကိုလည်းခံစားနိုင်ပါတယ်။နောက်နံပါတ်3မေးခွန်းကတော့ Bibo ရှိမှန်းကိုမသိတာသို့မဟုတ် Bibo ကိုမကူဘဲထားရင်ဘာဆက်ဖြစ်နိုင်လဲဆိုတဲ့မေးခွန်းဖြစ်ပါတယ်။အဲ့တော့ Bibo ရဲ့နောက်ဆက်တွဲအကျိုးဆက်က၅ခုရှိပါတယ်။အဲ့တော့နံပါတ်1အကျိုးဆက်ကတော့ Bibo ဟာသူ့အလိုလိုပျောက်သွားတာပဲဖြစ်ပါတယ်။အဲ့တော့ Bibo ကူးစက်ခံရပေမဲ့90ရာခိုင်နှုန်းကနေ95ရာခိုင်နှုန်းကအလိုလိုပျောက်သွားပြီးတော့တသက်လုံးပြန်မဖြစ်တော့တဲ့ကိုယ်ခံရမျိုးကိုရရှိသွားတာမျိုးဖြစ်ပါတယ်။နံပါတ်2အကျိုးဆက်ကတော့ Bibo ကြောင့်မို့လို့ပြင်းထန်အသေးရောင်ပြီးတော့အသက်ဆုံးရှုံးရတာဖြစ်ပါတယ်။ဒီဖြစ်နိုင်ခြေကတော့အင်မတန်နည်းပါတယ်။နံပါတ်3အကျိုးဆက်ကတော့ Bibo ကူးစက်ခံရသူတွေရဲ့9ရာခိုင်နှုန်းကနေ10ရာခိုင်နှုန်းကနာရာရှည် Bibo တည်ဆောင်သူဖြစ်သွားတာဖြစ်ပါတယ်။အဲ့တော့ဒီလိုလူနာတွေအားလုံးနှီးပါးမှာယောဂလက္ခဏာတစုံတရာပြလိမ့်မရှိပါဘူး။နံပါတ်4အကျိုးဆက်ကတော့နာရာရှည် Bibo တည်ဆောင်သူတချို့ဟာနာရာရှည်အသေးရောင်ခြင်းဖြစ်ပြီးတော့ယောဂလက္ခဏာတွေပြလာတာပဲဖြစ်ပါတယ်။အဲ့ဒီလူတွေမှာ Bibo အရှင်းပြောက်ပြီးတော့ကိုယ်ခံအားရသွားတာလည်းဖြစ်နိုင်သလိုနောက်ပိုင်းမှာအသေးချောက်ပြီးတော့အသေးကင်ဆာပြောင်းသွားတာလည်းဖြစ်နိုင်ပါတယ်။အသေးကင်ဆာအဆင့်ဆိုရင်တော့လာအနှဲငယ်အတွင်းမှာအသက်ဆုံးရှုံးသွားနိုင်ပါတယ်။နံပါတ်5အကျိုးဆက်ကတော့အသေးရောင်ခြင်းထပ်ခါပြန်ဖြစ်တာမျိုးဖြစ်ပါတယ်။အဲ့တော့ Bibo ကူးစက်ခံရသူ20ရာခိုင်နှုန်းအထိဒီအကျိုးဆက်ကိုခံစားရနိုင်ပါတယ်။နံပါတ်4မေကွန်ကတော့ Bibo ကလူခန္ဓာကိုယ်ထဲကိုဘယ်လိုရောက်လာတာလဲဘယ်လိုကူးစက်နိုင်လဲဆိုတဲ့မေကွန်ဖြစ်ပါတယ်အဲ့တော့ Bibo ကလူတစ်ယောက်ကနေတစ်ယောက်ကိုနီလန်3ခုနဲ့ကူးစက်နိုင်ပါတယ်အဲ့တော့ပထမနီလန်ကတော့သွေးကနေတစ်ဆင့်ကူးစက်တာဖြစ်ပါတယ်ဘယ်လိုအရာတွေကနေပြီးတော့ Bibo ကူးစက်နိုင်လဲဆိုရင်ယောဂပိုးပါတဲ့သွေးကိုသွင်းမိတာနောက်စနစ်တကျပိုးမသက်ထားတဲ့ဆေးထိုးအပ်တွေဆေးထိုးပြုံနေတဲ့ဆေးထိုးတာနောက်သွေးဖောက်တာဆေးမင်ကြောင်ထိုးတာနားဖောက်တာအက်ဆိုက်ကုတာစတာတွေအပြင်သွားတိုက်တန်တို့သွားကြားထိုးတန်တို့အမိုးဆက်ရိုက်တဲ့ဓာတ်လိုမျိုးတကိုရည်သုံးပစ္စည်းတွေကိုမျှတုံးတာ။ဒါပိုးရှိနေတဲ့သူစီကကိုယ်ဝင်ကအစိပ်ပိုင်းတွေကိုအစားထိုးကုတာ။သုံးလှူတာနဲ့မာမျိုးဥလှူတာတွေကနေလည်းကူးစက်နိုင်ပါတယ်။နောက်မိုးရင်ဆေးကိုအကြောထဲကိုထိုးသွင်းတဲ့သူတွေမှာဆိုရင်ဆေးထိုးအပ်တွေဆေးထိုးပြုံတွေကိုမျှဝေသုံးစွဲရာကနေတစ်ဆင့်လည်းကူးစက်နိုင်ပါတယ်။ဒုတိယနီလန်ကတော့လင်ကနေတစ်ဆင့်ကူးစက်တာဖြစ်ပါတယ်။အဲ့တော့ဘီပိုးကကျွန်တော်ခန္ဓာကိုယ်ကထုတ်တဲ့ဒဒွေးတို့နောက်နှာခေါင်းနဲ့လေကြောင်းအကြည့်အချွဲတွေနောက်အမျိုးသမီးတွေမှာဆိုရင်ရာသီဆင်းတဲ့အရေအမျိုးသားနဲ့အမျိုးသမီးရဲ့လေရင်ကာကထွက်တဲ့အရေတွေမှာလည်း Bibo ရှိနေနိုင်ပါတယ်။ဒါကြောင့်မလို့ Bibo ဟာဒီလိုအရေတွေကနေတဆင်ကူးစက်နိုင်သလိုလိန်တူလိန်ခွဲဆက်ဆံရာကနေတဆင်လည်းကူးစက်နိုင်ပါတယ်။ပုံမှန်လေကြောင်းမဟုတ်ဘဲနဲ့ပါးစပ်သို့မဟုတ်ဆက်အိုနဲ့လိန်ဆက်ဆံရင်လည်းကူးစက်နိုင်ပါတယ်။နောက်တတိယနီလန်ကတော့ကိုယ်ဝင်ဆောင်မိခင်မှာ Bibo ရှိနေမယ်ဆိုရင်အဲ့ဒီကိုယ်ဝင်ဆောင်မိခင်ကနေပြီးတော့ရင်သွေးငယ်ကိုကူးစက်တာဖြစ်ပါတယ်။မီးဖွားနေချိန်မှာမွေးလမ်းကြောင်းကထွက်တဲ့အရေနဲ့ထိတွေ့မိရာကနေပြီးတော့ကူးနိုင်သလိုမီးဖွားပြီးချိန်မှာလည်းမိခင်တို့တိုက်ရာကနေလည်းကူးစက်နိုင်ပါတယ်။မိခင်ကနေကူးစက်ခံရတဲ့ကလေးတွေရဲ့90ရာခိုင်နှုန်းကနာရာရှည်အသက်ရောင်ယောဂါဖြစ်လေရှိပါတယ်။အရှင်းပြောက်တာရှားပါတယ်။နံပါတ်5မိကွန်ကတော့ Bibo မကူးစက်အောင်ဘာတွေလုပ်သင့်လဲဆိုတဲ့မိကွန်ဖြစ်ပါတယ်။အဲ့တော့မိမိကိုယ်တိုင်ကိုရောနောက်တခြားသူကိုရော Bibo မကူးစက်အောင်ကျွန်တော်ခုပြောပြမယ်ဒီနည်းလမ်းတွေကိုလိုက်နာသင့်ပါတယ်။အဲ့တော့ပထမဆုံးတစ်ချက်ကတော့မိမိမှာလက်တလောအသေးရောင်နေတာသို့မဟုတ်အရင်တုန်းကအသေးရောင်ပူတယ်ဆိုရင်သွေးမလှူသင့်ပါဘူး။အသေးရပုံမှန်ဆိုပေမဲ့ Bibo တည်ဆောင်သူဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့သွေးမလှူခင်သို့မဟုတ်ကိုယ်ဝင်ကအစိပ်ပိုင်းသုံးမမျိုးဥမလှူခင်မှာ Bibo ယောဂါရှိမရှိကိုစစ်ဆေးကြည့်သင့်ပါတယ်။အော်နောက်တစ်ချက်ကတော့သွေးနဲ့သွေးကနေထုတ်လုပ်ထားတဲ့ပစ္စည်းတွေကိုမဖြစ်မနေလိုအပ်တဲ့အချိန်မှသာလျှင်အသုံးပြုပါ။နောက်ထပ်တစ်ချက်ကတော့ဆေးကုသတဲ့အခါမှာသုံးတဲ့ကရိယာတွေကိုစနစ်တကျပိုးတန့်စင်ဖို့လိုအပ်ပါတယ်။အဲ့တော့ဆေးထိုးအပ်တွေဆေးထိုးပြုံတွေကိုတစ်ခါသုံးပြီးတာနဲ့စနစ်တကျစွန့်ပစ်ဖို့လိုအပ်ပါတယ်။နောက်တစ်ချက်ကတော့တက်တူးထိုးတာတို့နားဖောက်တာတို့ဒါတွေကိုတတ်နိုင်သမျှရှောင်ဖို့ဖြစ်ပါတယ်။
လိန်အပြောပါလိုက်စားတာကိုရှောင်ပါအကယ်၍မရှောင်ဖြစ်ဘူးဆိုရင်လည်းအကာအကွယ်ပစ္စည်းကွန်ဒွန်ကိုစနစ်တကျအသုံးပြုပါတကွေအသုံးပစ္စည်းတွေကိုအခြားသူတွေနဲ့မျှဝေသုံးစွဲတာမျိုးလုံးဝမလုပ်ဘဲနဲ့မိမိဘာသာတည်တံ့သုံးတတ်တဲ့အကျင့်ကိုမွေးမြူထားပါနောက်ဆုံးတစ်ချက်ကတော့ဘီပိုးကောက်ွယ်စေကိုအကျင့်ပြည့်ထိုးနှံထားပါနံပါတ်6မေးခွန်းကတော့ဘီပိုးကောက်ွယ်စေထိုးတင်လာဆိုတဲ့မေးခွန်းဖြစ်ပါတယ်ဒီမေးခွန်းကိုဖြေရမယ်ဆိုရင်ဘီပိုးမရှိတဲ့သူတိုင်းဘီပိုးကောက်ွယ်စေကိုမဖြစ်မနေထိုးတင်ပါတယ်ဘာကြောင့်လဲဆိုတော့ဘီပိုးဟာကူးစက်နိုင်ခြင်းလည်းအရင်များတယ်အသေးကင်ဆာအထိတောင်ဖြစ်နိုင်လို့ဖြစ်ပါတယ်ကောက်ွယ်စေထိုးထားခြင်းအပြင်ဘီပိုးကြောင့်ဖြစ်လာမဲ့အသေးကင်ဆာကိုကောက်ွယ်ပြီးသားဖြစ်စေပါတယ်အကျိုးကျေးဇူးလည်းများပါတယ်လူကြီးတွေမှာသွေးစစ်ကြည့်လို့ဘီပိုးမတွေ့ဘူးဆိုရင်ချက်ချင်းတစ်ချိန်ထိုးရပါမယ်။ပြီးရင်ထက်ဆောင်ကောက်ွယ်စေဘူစတာဒို့စ်တွေကိုသတ်မှတ်ထားတဲ့အချိန်အလိုက်ထိုးရပါမယ်။ဥပမာတစ်လချားပြီးတော့တစ်ချိန်၊နှစ်လချားပြီးတော့တစ်ချိန်၊နောက်တစ်နှစ်ချားပြီးတော့တစ်ချိန်၊ငါးနှစ်ချားပြီးတော့တစ်ချိန်စသဖြင့်သတ်မှတ်ထားတဲ့အချိန်ကာလအပိုင်းအခြားအလိုက်အချိန်ပြေထိုးနိုင်ရမှာဖြစ်ပါတယ်။နောက်မွေးကင်းစကလေးတွေမှာတော့ပုံမှန်ကောက်ွယ်စေအစီအစဉ်မှာမွေးစမှာတစ်ချိန်၊နောက်ငါးမျိုးဆက်ကောက်ွယ်စေတွေကတစ်မျိုးအဖြစ်၂လ၄လ6လနဲ့တစ်နှစ်ခွဲမှတစ်ကြိမ်စုစုပေါင်း5ကြိမ်ထိုးရမှာဖြစ်ပါတယ်။နောက်နံပါတ်9မေကွန်ကတော့ဘီပိုးဟာကုသလို့ပျောက်ကင်းနိုင်ပါသလားဆိုတဲ့မေကွန်ဖြစ်ပါတယ်။အဲ့တော့ဘီပိုးဟာလူနာအများစုမှာကုသလို့မပျောက်ကင်းနိုင်ပေမဲ့လူနာတချို့မှာတော့ကုသလို့ပျောက်ကင်းတာကိုတွေ့ရပါတယ်။မိမိမှာဘီပိုးရှိပြီဆိုရင်တော့တကြွနားလေတဲ့ဆရာတော်နဲ့ဆွေးနွေးတိုင်ပင်ပြီးတော့လိုအပ်တဲ့စစ်ဆေးမှုတွေကုသမှုတွေကိုမဖြစ်မနေခံယူသင့်ပါတယ်။ဘာကြောင့်လဲလို့ဆိုတော့ဘီပိုးဟာကုသလို့မပျောက်ကင်းဘူးဆိုရင်တောင်မှကုသမှုခံယူမယ်ဆိုရင်ဘီပိုးကြောင့်ဖြစ်လာနိုင်တဲ့အသေးကင်ဆာအထိမရောက်အောင်ကောက်ွယ်ပေးနိုင်လို့ဖြစ်ပါတယ်။အခုလောက်ဆိုရင်ဘီပိုးနဲ့ပတ်သက်ပြီးတော့တည်တည်တည်ထိုက်တဲ့အကြောင်းအရာတွေကိုသိရှိသွားလောက်ပြီးလို့ယူဆပါတယ်။နောက်ဆုံးအနေနဲ့သတိပေးချင်တာကတော့ဘီပိုးဆိုတာတေချာမကုသဘူးဆိုရင်အသေးကင်ဆာအထိတောင်ဖြစ်နိုင်ပြီးတော့တေချာကုသမယ်ဆိုရင်အသေးကင်ဆာမဖြစ်အောင်ကောက်ွယ်ထားနိုင်တဲ့ယောဂပိုးဖြစ်ပါတယ်။နောက်ပြီးတော့ဘီပိုးမရှိတဲ့သူတွေအနေနဲ့ဘီပိုးကောက်ွယ်ဆေးကိုထိုးထားမယ်ဆိုရင်ဘီပိုးကြောင့်ဖြစ်လာနိုင်တဲ့အသေးကင်ဆာကိုကောက်ွယ်ထားတာနဲ့အတူတူပါပဲ။ဒါကြောင့်ဘီပိုးရှိနေပြီဆိုရင်ကြောက်လန့်မနေဘဲနဲ့ဆရာအောင်နဲ့တိုင်ပင်ပြီးတော့လိုအပ်တဲ့စစ်ဆေးမှုတွေကုသမှုတွေကိုခံယူသင့်တယ်လို့ကို့မှာဘီပိုးမရှိသေးဘူးဆိုရင်လည်းကာကွယ်ဆေးထိုးထားဖို့ထပ်မံပြီးတော့တိုက်တွန်းလိုက်ရပါတယ်။အခုလိုမျိုးအကျိုးရှိတဲ့ကျန်းမာရေးဗဟုသုတတွေကိုအမြဲတမ်းလေ့လာချင်တဲ့ဆိုရင်ဒေါက်တာအောင် YouTube Channel ကို Subscribe လုပ်ထားပြီးတော့ Notification ခေါင်းလောင်းလေးကိုဖွင့်ထားပေးပါ။အခြားလူတွေသိအောင်လည်းဒီဗီဒီယိုကိုမျှဝေပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။